တဲ့ရင်ပြည်သမားလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်သတင်းချက်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရပ်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ TNL ထိန်းချုပ်9မျိုးနဲ့နှက်9မျိုးနဲ့မှာ24နိုင်လျက်စစ်မီပေးထားနိုင်တဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်စကောင်းစီထိန်းချုပ်တဲ့မြန်မာနိုင်ငံကမြို့ကြီးတွေမှာလျက်စစ်မီဆိုးရွားစွာပြတ်တောက်နေခြင်းမှာတောင်မျိုးသားလူမျိုးရေးတက်မတော် TNL ထိန်းချုပ်ထားတဲ့မျိုးနယ်9ခုမှာလျက်စစ်မီ24နိုင်ရရှိပြီလို့ဒေသခံတွေနဲ့ TNL တပ်ဖွဲ့ထံကသိရပါတယ်တစ်ဆယ်နှစ်ခွန်ဆက်စင်ရေးအပြီး TNL တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တဲ့မျိုးနယ်9မျိုးနယ်အနက်နန်းခမ်း၊နတ်ဆန်၊မန်တုံ၊နမ်မတုနဲ့မိုင်းကောတို့မှာလျက်စစ်မီ24နိုင်ရရှိပြီးကောက်ခိုင်မျိုးနယ်မိုင်းလုံးမျိုးတွေမှာတော့လျက်စစ်မီမပေးနိုင်သေးဘူးလို့ TNL ရဲ့ထိုးထွေးအုပ်ချုပ်ရေးဦးစီးဌာနဒုတိယဌာနမှူးဒုတိယပုံမှုကြီးတအိုက်ကျော်ကပြောပါတယ်24နိုင်လျက်စစ်မီရရှိနေတဲ့မျိုးနယ်တွေကိုပေးတဲ့လျက်စစ်ဟာဒီအောင်နိုင်ငံတို့အဓိကလျက်စစ်ပေးပို့နေတဲ့ရွှေလီရီအားလျက်စစ်စီမံကိန်းကနေရရှိနေတာဖြစ်ပါတယ်။ကောက်ခိုင်မျိုးမှာတော့တစ်ဆယ်နှစ်ခွန်ဆက်စင်ရေးတွင်ပြည့်စည်သွားခဲ့တဲ့လျက်စစ်မီးတိုင်းတွေနဲ့မီးလိုင်းတွေပြန်လည်ပြုပြင်လျက်ရှိပြီးတော့ယခုဇွန်လကုန်ပိုင်းမှာလျက်စစ်မီ24နာရီပြန်လည်ပေးနိုင်မယ်လို့ဒုတိယပုံမှုကြီးတအိုက်ကျော်ကပြောပါတယ်။မိုင်းလုံးမျိုးမှာတော့ယင်ကတည်းကဒီဇယ်အင်ဂျင်နဲ့လျက်စစ်မီပေးခဲ့ခြင်းဖြစ်ပြီးလက်ရှိမှာဒီဇယ်ဈေးအစမတန်မြင့်တက်နေတာကြောင့်မီးမပေးနိုင်သေးတာဖြစ်တယ်လို့သူကဆက်ပြောပါတယ်။မိုင်းလုံးကတော့ပြုပြင်လိုက်ပြီ။ဒါပေမဲ့ဒီဇယ်ဈေးမတက်နိုင်လို့ရထားရတယ်အရင်ကတနအိနှစ်နာရီလောက်ပေးကြည့်သေးတယ်လို့တအိုက်ကျော်ကပြောပါတယ်။မြို့သိမ်းတိုက်ပွဲတွေပြီးရပိုင်းတွင်းမှာပဲလျက်စစ်မီ24နာရီပြန်လည်ရရှိနေတာဖြစ်ပြီးမိုးကြီးလေးကြီးတိုက်ခတ်ချိန်နဲ့တစ်ပင်းများပြိုလဲတဲ့အချိန်မှာတော့လျက်စစ်တအားပြတ်တောက်မှုတွေရှိတယ်လို့နမ်မတူမျိုးကမွတ်စလင်ဘာသာဝင်မျိုးသမီးတဦးကပြောပါတယ်။အလားတူမီတာကားကိုအရင်စကောက်စီလက်ထက်ကောက်ခံတဲ့နှုံသားတွေတိုင်းသာပေးဆောင်ရတယ်လို့သူကပြောပါတယ်။စကောက်စီထိန်းချုပ်ထားတဲ့စီးပွားရေးမြို့တော်ရန်ကုန်မြို့နယ်မန္တလေးမြို့အပါအဝင်မြို့ကြီးတော်တော်များများမှာတော့တနည်းကိုပြန်များအများဆုံး4နာရီထိသာလျက်စစ်မီရရှိနေပြီးတော့တချို့နေရာတွေမှာ2နာရီခန့်သာရရှိတယ်လို့ဒေသခံတွေထံကနေသိရပါတယ်။စကောက်စီရဲ့မေလာတရက်နေ့ထုတ်ပြန်ချက်အရမြန်မာတိုင်းနိုင်ငံလုံးလျက်စစ်တအားလိုအပ်ချက် 9500 မဂါဝက်ရှိနေပြီးလက်ရှိတရက်ပြန်မြ 2800 မဂါဝက်ဝင်ကျင်တာထုတ်လုပ်နိုင်တာကြောင့်လိုအပ်ချက်ရဲ့ထုတ်ဝက်ခန့်သာလျက်စစ်တအားထုတ်ပေးနိုင်တယ်လို့ထုတ်ပြန်ထားပေမဲ့လက်တွဲမှာတနေ့ကိုပြန်မြ 2 နာရီကနေ 4 နာရီထိသာရရှိနေတာဖြစ်ပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့မတူဘီခရိုင်ရုံးကို CNA နဲ့ CDF မတူဘီတရင်နှစ်တို့တိုက်ခိုက်သိမ်းပိုက်တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ချင်းပြည်နယ်မတူပီမြို့မတူပီဟာခါလမ်းမှာရှိတဲ့ခရိုင်ရုံးမှာမာကန်ချေကိုယူထားတဲ့ဂျမန်စကောင်းစီတပ်ကိုဒီကနေ့မေလ30ရက်နေ့မနက်ပိုင်းမှာချင်းမျိုးသားတပ်မတော် CNA နဲ့ CDF မတူပီတရင်နှစ်ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါခရိုင်ရုံးကို CDF မတူပီတရင်နှစ်ကဒီကနေ့မနက်ပိုင်းမှာစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးခရိုင်ရုံးမှာရှိတဲ့ဂျမန်စကောင်းစီတပ်ဖွဲ့ဝင်များဟာမတူပီမြို့ဖနိုင်ရွာဘက်ကိုထွက်ပြေးသွားတယ်လို့ထုတ်ပြန်ကြေညာသိရပါတယ်။စကောင်းစီတပ်ဖွဲ့ဝင်တွေက3နှစ်ကျော်မာကန်တက်ဆွဲထားတဲ့ခရိုင်ရုံးကိုဒီကနေ့မှာအောင်မြင်စွာသိမ်းနိုင်ခဲ့ပါပြီ။ခရိုင်ရုံးသိမ်းတိုက်ပွဲမှာကျွန်တော်တို့ဘက်ကရဲဘော်တအုပ်မိုင်းနှင်းမိတဲ့အတွက်ဒဏ်ရာရပါတယ်။တိုက်ပွဲကဆက်လက်ပြင်းထန်ဖို့ရှိပါတယ်လို့တရင်ရဲဘော်တအုပ်က AR တိုင်းကိုပြောပါတယ်။ခရိုင်ရုံးက CDF မတူပြီးတရင်နှင်းနဲ့နေကစွာတည်ရှိပြီးအဆိုပါတရင်နှစ်ဘက်တို့လည်းလက်နက်ကြီးများနဲ့နေစဉ်ပစ်ခတ်နေတယ်လို့ခရီးသွားပြည်သူများကလည်းတင်းကျပ်စွာစစ်ဆေးကပစ္စည်းသိမ်းဆည်းမှုတွေမကြာခဏပြုလုပ်နေတယ်လို့သိရပါတယ်။ခရိုင်ရုံးသိမ်းတိုက်ပွဲနဲ့ပတ်သက်ပြီးစကောက်စီတပ်ဖွဲ့ဝင်များရဲ့ထိခိုက်သေဆုံးမှုနဲ့လက်နက်ခဲယံတင်းဆက်မှုအခြေအနေကိုစစ်ဆင်နေဆဲဖြစ်ပြီးတော့ထွက်ပြေးသွားတဲ့စကောက်စီတပ်ဖွဲ့ဝင်များကိုလည်းလိုက်လံရှင်းလင်းလျက်ရှိတယ်လို့သိရပါတယ်။လက်ရှိမှာဒဏ်ရာရရဲဘော်ကိုစေကူတရန်စေဝါများလိုအပ်နေတယ်လို့ရိခခဲယံများနဲ့တိုက်ပွဲစားနေရိခများရဲဘော်လိုအပ်နေပြီးတော့မိဘပြည်သူများအနေနဲ့ဝိုင်းဝန်းပံ့ပိုးကူညီပေးကြပါရန်ထုတ်ပြန်ကြမှာထူးမြတ်တာရက်ခံထားပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ဒိုင်းစစ်ဌာနချုပ်နေမြေရှိခုမှာတာဝန်ထမ်းနေတဲ့စကောက်စီတပ်ဖွဲ့အားလုံးကို24နာရီဆက်စင်ရေးတို့အမြဲတင်းရှိရမယ့်တန်းပြစ်စစ်မှုထမ်းများဖြင့်မင်းအောင်လိုင်ကတတ်မှတ်တယ်လို့မိန့်ထုတ်ပြန်ခဲ့ကစကောက်စီတပ်ဖွဲ့ဝင်အားလုံးတို့ရဲ့ရေးပေါ်အခြေအနေတင်းပြင်းရန်ကြေညာတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။အကြမ်းမဲ့စကောက်စီလက်အောက်မှာရှိတဲ့ဒိုင်းစစ်ဌာနချုပ်နေမြေရှိခုမှာတာဝန်ထမ်းဆောင်နေတဲ့စကောက်စီတပ်ဖွဲ့များအားလုံးကို24နာရီဆက်စင်ရေးတို့အမြဲတင်းရှိရမယ့်တန်းပြစ်စစ်မှုထမ်းများဖြင့်တတ်မှတ်လိုက်တယ်လို့အကြမ်းဖက်မင်းအောင်လိုင်ကမိန့်ထုတ်ပြန်လိုက်ပါတယ်။ဒီကနေ့မေလ30ရက်နေ့မှာဂျမ်ပတ်မင်းအောင်လိုင်ကထိုးမင်းကိုထိုးပြန်လိုက်ခြင်းဖြစ်ပြီးမြောက်ပိုင်းတိုင်းစစ်ဌာနချုပ်အရှိတောင်တိုင်းစစ်ဌာနချုပ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်အနောက်မြောက်တိုင်းစစ်ဌာနချုပ်အလဲပိုင်းတိုင်းစစ်ဌာနချုပ်တောင်ပိုင်းတိုင်းစစ်ဌာနချုပ်နေမြေများပါဝင်ဒိုင်းစစ်ဌာနချုပ်နေမြေရှိခုမှာတာဝန်ထမ်းဆောင်နေတဲ့စစ်သား၊နေကြားဆောင်စစ်စင်ရင်နဲ့လုံခြုံရေးတာဝန်ယူထားရတဲ့ရဲများပြည်သူစစ်နဲ့ပြည်စော်တီများအလုံးကိုတန်းပြစ်စစ်မှုထမ်းနေကြရသူများဖြစ်တတ်မှတ်လိုက်တယ်လို့မင်းထုတ်ပြန်လိုက်ခြင်းဖြစ်ပါတယ်တန်းပြစ်စစ်မှုထမ်းဆိုတာကရှေတန်းတစ်ဝက်ချိန်နေလုံခြုံရေးတာဝန်ယူတဲ့ချိန်တွေကိုတန်းပြစ်စစ်မှုထမ်းချိန်လို့ခေါ်ပါတယ်။တန်းပြစ်စစ်မှုထမ်းချိန်မှာက24နာရီတာဝန်ရှိတယ်။စစ်စင်ရင်နဲ့ပတ်သက်ပြီး24နာရီတာဝန်ရှိပါတယ်။ဘဲကြောင့်ကိစ္စကြောင့်ဖြစ်စေတန်းပြစ်စစ်မှုထမ်းချိန်မှာအထက်ဌာနရဲ့ခွင့်ပြုချက်သို့မဟုတ်ထက်လူကြီးရဲ့ခွင့်ပြုချက်မရဘဲနဲ့တာဝန်ကြားရနေရာကိုဆုံးခွာသွားလို့မရဘူး။အခွင့်ရေးပို့ရတာမဟုတ်ဘူး။24နာရီတာဝန်ရှိတယ်လို့သတ်မှတ်တာလို့စီရီယံပို့ကြီးလင်ထက်အောင်ကပြောဆိုပါတယ်။
နေပြီးတော့စစ်ပတ်သတင်းရင်းမြစ်ကတော့စကောင်းစစ်ကထိုကဲ့သို့တိုင်းစစ်ဌာနချုပ်နေမြေရှိခုမှစကောင်းစစ်တပ်ဖွဲ့ဝင်အလုံးကိုတန်းပြစ်စစ်မှုထမ်းသူများဖြင့်တတ်မှတ်ခြင်းဟာလုံခြုံရေးအရအလုံးအရေးကြီးတဲ့အခြေအနေနဲ့အဆင့်ကိုရောက်ရှိနေပြီလို့တတ်မှတ်ခြင်းဖြစ်တယ်လို့ပြောဆိုပါတယ်တိုင်းပြည်နယ်မြေတွေကိုရန်သူတွေကတင်ပိုက်ထားလို့တန်းပြစ်စစ်မှုထမ်းခြင်းကိုတတ်မှတ်လိုက်တာမျိုးပါတမတော်တို့ရဲ့ရေးပေါ်အခြေအနေတည့်ရလို့တတ်မှတ်ခြင်းလည်းဖြစ်ပါတယ်လို့နေပြီးတော့စစ်ပတ်သတင်းရင်းမြစ်ကပြောဆိုပါတယ်1959တမတော်အဲဥပရေပုံမှ3ပုံမှွယ်ကမှတန်းပြစ်စစ်မှုထမ်းခြင်းဆိုဒီမှာရန်သူနဲ့ပြန်ဆိုင်တိုက်ပွဲဆင်နွှဲနေရတဲ့တပ်ဖွဲ့တစ်ဖွဲ့မှာတွဲပတ်ထားတဲ့ချိန်ဒိုဒီမုတ်ပါဝင်တဲ့ချိန်ဒိုဒီမုတ်ရန်သူကလုံဝါတော်၎င်းဒစိတတိသားတော်၎င်းတင်ပိုက်ထားတဲ့တိုင်းပြည်တပြည်မှာဖြစ်စေနေရာတစ်ခုမှာဖြစ်စေတိုက်ပွဲဆင်နွှဲနေတဲ့ချိန်ဒိုဒီမုတ်ရင်ကဲတို့တော်တိုင်းပြည်တပြည်တို့ဖြစ်စေနေရာတစ်ခုတို့ဖြစ်စေစစ်ချီတိုက်ရမှာပါဝင်တဲ့ချိန်ဒိုဒီမုတ်နိုင်ငံခြားနိုင်ငံတကူကိုတင်ပိုက်ထားတဲ့တပ်ဖွဲ့တစ်ဖွဲ့မှာတွဲပတ်ထားတဲ့ချိန်ဒိုဒီမုတ်ပါဝင်တဲ့ချိန်ကိုသတ်မှတ်ထားတယ်လို့သိရှိရပါတယ်ဆလဘီထမတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့တောင်ကလာမှာတော်လိုင်းရေဘော့တအူးကိုတည်ဆုံးတဲ့အထိရိုင်းနဲ့ဖမ်းဆီးခဲ့တဲ့ငွေတောင်စားတောက်ဆိုင်ရှေ့မှာဘုံပေါက်ကွဲတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်ရန်ကုန်တိုင်းတောင်ကလာပါမြို့နယ်မှာယမန်နေ့တွင်တော်လိုင်းရေဘော့တအူးကိုတည်ဆုံးတဲ့အထိရိုင်းနဲ့ဖမ်းဆီးခဲ့တဲ့ငွေတောင်စားတောက်ဆိုင်ရှေ့မှာယမန်နေ့ညပိုင်းကဘုံပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေသနေပြည်သူများကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုကြပါတယ်မေလ30ရက်နေ့ည7:40မိနစ်ချိန်မှာတောင်ကလာ73ရက်ကွက်ငွေတောင်စားတောက်ဆိုင်ရှေ့မှာဘုံပေါက်ကွဲခဲ့ကြောင်းအဲဒီနောက်စစ်တပ်ကရောက်ရှိလာပြီးတောင်ကလာလမ်းစွန်ကိုပိတ်ဆို့စစ်ဆေးခဲ့ကြောင်းသိရပါတယ်လူတော့မထိခိုက်ပါဘူးဘုံပေါက်ပြီးတော့10မိနစ်လောက်ကြာမှစစ်ခွေးတွေရောက်လာပြီးတော့တောင်ကလာလမ်းစွန်ကိုခေတ္တပိတ်ပြီးစစ်ဆေးရှာပွေမှုတွေလုပ်ခဲ့ပါတယ်လို့တောင်ကလာ73ရက်ကွက်မှာဒေသနေပြည်သူတအုပ်ကရှင်းပြပါတယ်အဆိုပါဘုံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့ငွေတောင်စားတောက်ဆိုင်ရှေ့မှာ2023ခုနှစ်ဇန်နဝါရီလ21ရက်နေ့မော်တဲ12နာရီဝန်းကျင်ကတောင်ကလပမြို့နယ်14ရက်ကွက်အုပ်ချုပ်ရေးမှူးရုံးကိုလက်ပစ်ပုံးနဲ့လာရောက်ပစ်ခတ်တိုက်ခိုက်တဲ့တော်လိုင်းရဲဘော်2ဦးကိုငွေတောင်စားတောက်ဆိုင်မှာဝန်ထမ်းများကဝိုင်းဝန်းရိုက်နှက်ဖမ်းဆီးခဲ့ကြောင်းငွေတောင်စားတောက်ဆိုင်မှာဝန်ထမ်းများရဲ့ရိုက်နှက်မှုကြောင့်ရန်ကုန်မြို့ပြပျောက်ကြားတပ်ဖွဲ့ဖြစ်တဲ့ Freelance Attack Force FLA အဖွဲ့ဝင်ရဲဘော်ချောကလက်တာတင်တည်ဆုံးခဲ့ရတယ်လို့သိရှိရပါတယ်အလားတူယမန်နေ့ည7နာရီ3မိနစ်အချိန်မှာလဲဒဂုံမျိုးတည့်မြောက်ပိုင်းပါဝင်ဒဂုံမျိုးတည့်တောင်ပိုင်းနဲ့ဒဂုံမျိုးတည့်အရှေ့ပိုင်းတွေမှာဘုံပေါက်ကွဲတဲ့နှစ်ချက်ဇာတိုက်ထွက်ပေါ်ပြီးတော့ဒေသနေပြည်သူများကြားခဲ့ရကြောင်းတို့ရမှာနေရာတိကျကိုမသိရကြောင်းပြည်သူများကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုကြပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့နိုင်ငံခြားဝန်ွေနေပါနေတဲ့စကောင်းစီကရှေးရခင်ကုန်းသွယ်နီလန်းဖြစ်တဲ့ကုန်းပစ္စည်းချင်းဖလဲတဲ့ကုန်းသွယ်မှုစနစ် BAT စတင်ကျင့်သုံးရန်ညွှန်ကြားတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။ပြည်ပရင်းနှီးမြှုပ်နှံမှုရောကြားလာခြင်းကြောင့်နိုင်ငံခြားဝန်ွေနေပါလာတဲ့ဂျမ်းမစကောင်းစီဟာရှေးရခင်ကုန်းသွယ်မှုစနစ်ဖြစ်တဲ့ကုန်းပစ္စည်းချင်းဖလဲတဲ့ Better Transition Agreement BAT ကုန်းသွယ်ရေးစနစ်နဲ့ကုန်းသွယ်ကြားရန်ကုန်းတယ်များထံကိုအတိပေးညွှန်ကြားကြောင်းကြားလာတယ်လို့သိရပါတယ်။ကုန်းသွယ်ပတ်နှစ်နိုင်ငံကြားကုန်းပစ္စည်းချင်းပြန်လည်ဖလှယ်တဲ့ကုန်းသွယ်မှုစနစ် BAT ရပိုးကုန်တင်ပို့ပြီးပါကပိုးကုန်အတွက်နိုင်ငံခြားငွေပြန်လည်ရရှိမှုကွင်းလွှဲခွင့်ကိုဗဟိုဘဏ်တို့လျှောက်ထားရမှာဖြစ်တယ်လို့စကောင်းစီရဲ့ဗဟိုဘဏ်ကမေလ28ရက်နေ့မှာ UMFCCI ကုန်းသွယ်ဆက်မှုတင်းကျုပ်ထံကိုပေးပို့တဲ့အကြောင်းကြားစာမှာဖော်ပြထားပါတယ်။မြန်မာနိုင်ငံအနေနဲ့တွင်းကုန်အပေါ်မှာသာအဓိကမိခိုနေရပြီးထုတ်ကုန်အနေနဲ့မြေတီကုန်းပစ္စည်းကိုမှနိုင်ငံတကာစစ်မီမထုတ်လုပ်နိုင်တာကြောင့်အဆိုပါကုန်းပစ္စည်းချင်းဖလှယ်တဲ့စနစ်ဟာအောင်မြင်ရန်ခက်ခဲတယ်လို့ UMFCCI မှစီးပွားရေးသမားတဦးကပြောပါတယ်။ဒီစနစ်ကတော့အရင်ကသုံးခဲ့တာဖြစ်တော့ခင်မမီတော့ဘူးဒီစနစ်ကိုပြန်လုပ်တာကတွင်းကုန်လုပ်ငန်းရှင်တွေတို့ကလိုအပ်တဲ့နိုင်ငံခြားငွေလိုအပ်ချက်ကိုမဖြည့်ပေးနိုင်တော့လို့လုပ်တဲ့နေလန်တစ်ခုပဲမဲ့ဒါကအဆင်ပြေဖို့မလွယ်ပါဘူးဒီနိုင်ငံမှာကအကစ73စီကစောင်းစီအဝတ်ထည်ဆုံးအကုန်တွင်းကုန်ကြီးပဲ BAD စနစ်မှာကိုဘက်ကရေသွင်းမြင့်နဲ့ပိုးကုန်တွေရှိရင်တော့လုံးဖြစ်နိုင်ပါတယ်ဒါပေမဲ့ကိုဘက်ကရေသွင်းမြင့်နဲ့ထုတ်ကုန်ဘာမှမထုတ်နိုင်ဘူးအဲ့ဒါကြောင့်တော့လုံးဖြစ်ဖို့မလွယ်ပါဘူးစိုက်ပျိုးရေးထုတ်ကုန်ဖြစ်တဲ့ဆန်ပဲပြောင်းနဲ့ရေသွင်းထုတ်ကုန်တွေအတွက်တော့အသက်ရှူပေါက်ရနိုင်တဲ့နီလန်ဖြစ်နိုင်ပါတယ်လို့၎င်းကဆိုပါတယ်စီဝိုင်းနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနမှ CDN လက်ထောက်ညွှန်ကြားမှုတအူးကတော့လက်ရှိပိုးကုန်များတင်ပို့နိုင်ခြင်းမရှိမှုဟာစကောင်းစစ်ကချမှတ်ထားတဲ့ပိုးကုန်ရောင်းဝယ်ရေး65ရာခိုင်နှုန်းကိုသာပိုးကုန်လုပ်ငန်းရှင်ကဗဟိုဘဏ်နဲ့ပုဂ္ဂလိကဘဏ်ကြားဖြစ်ပေါ်နေတဲ့ငွေလဲစင်းနှုန်းနဲ့ရောင်းချရမှာဖြစ်ပြီးတော့ကျန်တဲ့35ရာခိုင်နှုန်းကိုဗဟိုဘဏ်ရဲ့တတ်မှတ်စင်းနှုန်းနဲ့ပေးသွင်းရမယ်ဆိုတဲ့ကန့်သတ်ချက်ကြောင့်ဖြစ်တယ်လို့ပြောဆိုပါတယ်။အခုဈေးကွက်ပေါက်ဈေးအပြင်းမှာဒေါ်လာ 4,600 ကျော်နေချိန်မှာဗဟိုဘဏ်နဲ့ပုဂ္ဂလိကဘဏ်ကြားတတ်မှတ်ငွေလဲလဲနှုန်းကဒေါ်လာကို 3,331 ကျပ်ပဲရှိပါတယ်။နောက်တကဗဟိုဘဏ်ရဲ့တက်မှတ်ငွေလဲနှုန်းကလည်းဒေါ်လာကို 3,331 ကျပ်ထက်ပိုနှိမ့်ပါတယ်။ပိုးကုန်ရောင်းဝယ်ဒေါ်လာတွေကိုလုပ်ငန်းရှင်တွေကိုလောလောလတ်လတ်ရောင်းချခွင့်မပြုဘဲထိန်းချုပ်ထားတော့ဘယ်သူကမှမပို့ချင်ဘူး။အဲဒီတော့ပိုးကုန်တွေထိုးကြတာမပို့တော့ဘူးလေ။ပိုးရင်တောင်ရှုံးမှာဆိုတော့မလုပ်ဘဲထိုင်းကုန်ကြတာလို့စီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနမှ CDN လက်ထောက်ညွှန်ကြားမှုတအူးကပြောဆိုပါတယ်။လက်ရှိမှာဈေးကွက်တွင်အမေရိကန်ဒေါ်လာကိုငွေကျပ် 4,650 ကျပ်ဈေးပေါက်နေပြီးစကောင်းစစ်ကအွန်လိုင်းပေါ်ကငွေလဲလဲနှုန်းထားများကိုယုံကြည်ခြင်းမပြုဖို့အတိပေးကြေညာချက်တရက်ကိုယမန်နေ့ညပိုင်းမှာထုတ်ပြန်ထားခဲ့ပါတယ်။ဆလဘီထမှန်တင်ဆက်ပေးခြင်းတဲ့တွင်ကတော့အမေရိကန်ဒေါ်လာဈေးနှုန်းအလွန်မြင့်တက်ချိန်ဟွန်ဒီငွေလွှဲလုပ်သူပုဂ္ဂိုလ်12ဦးကိုဖမ်းဆီးပြီးဗန်စရင်နဲ့ငွေစရင်84ခုကိုပိတ်ပင်လို့စကောင်းစစ်ဘိုးဘန်ကပြောကာအဖမ်းဆီးတရင်များကြောင့်မြန်မာကျန်းငွေဈေးအနှဲငယ်ပြန်တက်တဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။ပြည်တွင်းစီးပွားရေးဈေးကွက်မှာအမေရိကန်ဒေါ်လာဈေးနှုန်းများအလွန်မြင့်တက်ချိန်
Hong di ngwe lwe lew tu lupo gu sanay ugu pan si bido, pan si yin ne ngwe si yin kuna set li gu gu pepin lai de lu. Sikong si bho banga dikini mong lwe bai ma trin tuk bian ba ling. USDD ba wen di amu wen di jide ngwe jimya yang wen lele jimya ne. Hong di lew ngan song yue liya si de lupo gu sanay uye pan ngwe si yin tong sa cha ku ne, pi yi gong tong sa si gu du a pe ting lai chong. Da bian ngwe jie kwa cha mu taipya yi ubri ne, ngwe jie san ya ubri miya ne ba di aso do ma pi de lu sikong si yin bho banga trin tuk bian ba ling. Lashi ma pan si dri miya chong mitigan to la ne miya ma ngwe lele nong da ma. မြန်မာကျန်းဝေတန်ဖိုးနည်းငယ်ပြန်တက်လာကြောင်းဒေါ်ရမာတော့ရောင်းဝယ်မှာနည်းငယ်ပါပြီးဒေါ်လာဝယ်ရောက်အများစုတင်းလျှောက်နေကြကလုပ်ငန်းများရပ်ဆိုင်ထားတယ်လို့သိရပါတယ်ဒီနေ့မော်တက်ပိုင်းမှာအမြင့်ဆုံးစစ်တပ်ခဲ့တယ်တတော်လာကိုလေးတောင်900တဆယ်ကျော်လောက်ထိတက်တယ်900ဆိုတာကဒေါ်လာ US လို့ချင်းနဲ့ပတ်သက်ပြီးမတ်ပန်ဆယ်လို့မလဲဒေါ်လာဈေးရွှေစင်းနဲ့ပတ်သက်ပြီးဟိုရင်ခောက်တီဝုံနိုင်ကျတက်တုံးကရေးခဲ့ပြောခဲ့တယ်ဟိုမားလာတဲ့ကြောင့်တိုင်းပြည်တွင်းဆုံးကြနေတဲ့ကြောင့်ဘလောက်တောင်ထက်ဆိုးဝါးနိုင်နေဆိုတဲ့ကြောင့်စသဖြင့်ပေါ့အခုတစ်ခေါက်မှာအဲ့ဒီလိုရေးနိုင်တဲ့အင်အားကိုမရှိတော့တာကိုတွေကဟိုကောင်းနေရဲ့စောက်သုံးမကြမှုကိုရေးတာဆိုပေမဲ့ပြည်တွင်းက
အခုလိုဆုံးတီနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးထူပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။